ဒီအချက်တော့ကျွန်တော်တို့ညင်ချိုင်းရဲ့အလံကိုမိမိထူထောင်မယ်ညင်ချိုင်းရဲ့အလံကိုမိမိထူထောင်မယ်နေ့အချက်တော့ဟိုလက်နဲ့ကန်ဆောင်ပြီးမှကိုကိုကိုကာကွယ်မယ်ကျွန်တော်တို့သုံးအချက်တော့ကျွန်တော်တို့ဘယ်သူမှမစော်ကားဘူးလေးအချက်မှမီတို့မဆိုကျွန်တော်တို့စော်ကားမှလည်းကျွန်တော်တို့မကြောက်ဘူးငါအချက်တော့ကျွန်တော်တို့ဟာဖွံ့ဖြိုးတူးတက်တဲ့စီးပွားရေးဖွံ့ဖြိုးရေးကိုဆောင်ရွက်သွားမယ်ဒီအချက်ငါချက်ကတော့ UWSB UWSA ဝပြည်သွေးစည်းညီညွတ်ရေးပါတီအနေနဲ့ဗမာပြည်ကွန်မြူနတီပါတီကနေခွဲထွက်ပြီးကလေးကကျင့်သုံးလာခဲ့တဲ့အချက်တွေလို့ဆိုပါတယ်နှစ်30ပြည့်ငြိမ်းချမ်းရေးအခမ်းအနားပြီးဧပြီလ18ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာ UWSB ရဲ့ဒူဥက္ကဋ္ဌဦးကျောက်ကောအိုင်းရဲ့ဖြည့်ကြားချက်ကိုဦးအမင်းကဘာသာပြန်ပေးခဲ့တာပါနှစ်30တွင်ဝတိုင်းသားတွေရဲ့ခံယူချက်ကြိုးပမ်းမှုအားထုတ်မှုတွေအတွက်ငြိမ်းချမ်းရေးပွဲတော်ကြီးကတက်သေးဖြစ်နေတယ်လို့ဆိုပါတယ်ဒေသအစိုးရအပေါ်အားကိုးမှုအစိုးရရဲ့အာဏာတည်ရမှုနဲ့ပြည်သူတွေရဲ့ပူးပေါင်းပါဝင်မှုတွေမရှိခဲ့ရင်လည်းဒီလိုအနေအထားမျိုးတွေဖြစ်လာဖို့ဆိုတာမလွယ်ကူဘူးလို့သုံးသပ်မှုတွေကလည်းရှိနေပါတယ်။ဝါနေကနေ့30တော့မငင်းချမ်းပဲလို့ချင်းဒီလိုဖွံ့ဖြိုးတူးတက်မလား။အဲဒါလည်းအားလုံးနေနေတာ။ကျွန်တော်တို့လည်းငင်းချမ်းလို့ဒီလိုဖွင့်ရရှိခဲ့တာပါဆိုတော့ကျွန်တော်တို့လည်းပြောချင်တာတော့ဒီအေးအေးချမ်းချမ်းနဲ့ဒီနေနေနဲ့ဖြစ်စေချင်မရတာ။နှစ်ပေါင်း30ကြာအစိုးရနဲ့တိုက်ပွဲတွေလုံးဝမဖြစ်ပွားခဲ့ပါဘူး1989ခုနှစ်ကစလို့ဗမာပြည်ကွန်မြူနတီပါတီကနေခွဲထွက်ပြီးအစိုးရနဲ့အပြည့်အညီငြိမ်းချမ်းရေးယူကရိန်းနောက်တိုးတက်မှုတွေကဒီနှစ်30ပြည့်ငြိမ်းချမ်းရေးအခမ်းအနားကိုတက်ရောက်လာသူအားလုံးအတွက်အားကြရတဲ့အဆင့်ဖြစ်နေပါတယ်တချိန်ကဝဒေတာဟာဆင်းရဲလာတဲ့အခြေအနေတောတောင်တဲအိမ်တွေပဲရှိခဲ့တဲ့ဒီဒေတာဟာအခုခါမှာတော့အစင်းမြင့်ခင်မီတိုက်တာကြီးတွေတည့်ရလှပတဲ့မြို့ပြကောင်းမွန်တဲ့လမ်းမကြီးတွေညအချိန်မှာဆိုရင်လဲမီးတွေလင်းထိန်နေပါတယ်လူတွေကလည်းစီကားလို့နေတာပါဒီနေရာမှာလူပြောများတဲ့အချက်တစ်ချက်ကတော့တရုတ်နိုင်ငံတဲကမြို့လေးတွေနဲ့တူနေတယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်ဒါကိုတော့ဘယ်သူမှညင်လို့မရပါဘူးမျိုးပြင်ကိုထွက်လိုက်ပြီဆိုရင်လဲစိမ့်ဆူနေတဲ့ရာဘာတစ်တော်ကြီးတွေလက်ဖက်ချံတွေလေယာရီရဲ့လှပမှုတဘာဝရှုခင်းတွေကလည်းငေးမောမဆုံးနိုင်အောင်ပါပဲနှစ်30တာကာလအတွင်းဝါပီသွေးစည်းညီညွတ်ရေးပါတီရဲ့ဥဆောင်မှုအောက်မှာဝါဒေတာဟာစစ်မှတ်ရေးရာကနေရုံထွက်ပြီးငြိမ်းချမ်းရေးစီကိုဥတီလျှောက်လှမ်းခဲ့ရာကနေစီးပွားရေးဖွံ့ဖြိုးတိုးတက်လာပြီးတည်ငြိမ်အေဂျင့်နဲ့လူနေမှုဘဝကိုရရှိလာခဲ့ပြီလို့ဆိုကြပါတယ်ဆေးစုနှစ်သုံးခုအတွင်းမှာဝါပြည်နယ်အတွင်းကတိုင်းသားလူမျိုးပေါင်းစုံရဲ့စိတ်တူကိုယ်တူကြိုးပမ်းမှုတွေကြောင့်ပညာရေးကျန်းမာရေးကုန်းလမ်းဆက်သွယ်ရေးဈေးကွက်စီးပွားရေးစနစ်ကိုပြည်ပြင်းစွာဖော်ထုတ်ကပြည်မရည်နှီးမြှုပ်နှံမှုတွေကိုလည်းဆွဲဆောင်နိုင်ပြီးနေဆက်ကုန်သွယ်ရောင်းဝယ်ရေးလုပ်ငန်းတွေလည်းတိုးတက်နေပြီလို့ဆိုပါတယ်နေဆက်ဒေတာတည်ငြိမ်အေဂျင့်ရေးကိုလည်းထိမ့်သိမ်းထားနိုင်တယ်လို့ UWSB ကပြောပါတယ်စွန့်ရင်နဲ့ဓာတ်တူကဏ္ဍတွေမှာလည်းဖွံ့ဖြိုးတိုးတက်ပြီးတော့အခြေခံအဆောက်အုံတွေလေယာဉ်ကဏ္ဍတိုးတက်လာတဲ့အပြင်ဘိန်းနဲ့မူရစ်စေဝါပပျောက်ရေးဘိန်းအစားထိုးစိုက်ပျိုးရေးလုပ်ငန်းတွေလည်းအောင်မြင်ခဲ့ပြီလို့ဝါခေါင်းဆောင်တွေကပြောပါတယ်ကျွန်တော်တို့ဒီ2005ခုနှစ်ကနေမူရစ်စေဝါဘိန်းလုံးဝကင်းစင်သွားပြီဝါပြီအဲအဓိကကျွန်တော်ရောပါလည်းပဲချက်ကြံစိုက်ပျိုးနေတယ်ကျုံးလည်းရှိပါတယ်စစ်အင်အားပိုင်းမှာလည်းဒီမှာဒီရဲကတခြားတိုင်းသားတော်လှန်ရေးအစုတွေထက်အင်အားအတောင့်ပြည်စုံတပ်ဖွဲ့တို့ဆိုတာကိုလည်းအားလုံးကလက်ခံထားကြပါတယ်လနဲ့အင်အားစစ်အင်အားကိုခိုင်ခိုင်မာမာဖြစ်အောင်တိဆောက်ထားပါတယ် UWSB UWSA အနေနဲ့မြန်မာနိုင်ငံထဲကလုံးဝခွဲထွက်မှာမဟုတ်ကြောင်းနဲ့မြန်မာနိုင်ငံထဲကနေခွဲထွက်လို့မရတဲ့အစိတ်ပိုင်းတစ်ခုဖြစ်ကြောင်းပြပရန်တွေကိုတော့မြန်မာအစိုးရနဲ့အတူတိုက်ပွဲဝင်သွားမှာဖြစ်ကြောင်းပြောဆိုခဲ့ပါတယ်ကျွန်တော်တို့ကနိုင်ငံတော်အစိုးရပြည်ထောင်စုအစိုးရကိုတော့ပြတော့အထူးကြောင့်တိုက်ခိုက်ဖို့မဟုတ်ပါဘူးတခြားတော့လက်နက်ကင်ခွဲဆိုလည်းကျွန်တော်တို့တိုက်ခိုက်ဖို့မဟုတ်ပါဘူးမိမိရဲ့ဝါဘီတူတိုင်းတာလက်ရှိဒီမှာအတက်အိုးအိမ်ရှိဆုံးကာကွယ်ဖို့ကျွန်တော်တို့တတ်မှတ်လို့ဒီဆောက်ကလချင်းဖြစ်တယ်ပြီးတော့ကျွန်တော်တို့မှာမူတစ်ခုရှိတယ်တကယ်လို့ဒီဘက်ကစီကျူးကျော်လာရင်နိုင်ငံတော်ဆွေးနွေးတဲ့လက်တွဲပြီးတော့ဒီဘက်ရန်ကိုကာကွယ်ဖို့ပါပဲဗ
မာပြည်ကွန်မြူနစ်ပါတီရဲ့ဦးဆောင်မှုအောက်ကနေလွန်ခဲ့တဲ့နှစ်ပေါင်း30ကခွဲထွက်ခဲ့ပြီးငင်းချမ်းရေးဒေသဖွံ့ဖြိုးရေးတိုးတက်ရေးအေးချမ်းရေးလမ်းကြောင်းတွေကိုပိတ်ပင်တဲ့စစ်ပွဲတွေတိုက်ပွဲတွေကိုကြောခိုင်းခဲ့ကြတာလို့ဆိုပါတယ်။အခုဆိုရင်ဝါပြည်သွေးစည်းညီညွတ်ရေးပါတီဝါပြည်နယ်ပြည်သူအစိုးရဝါပြည်နယ်သွေးစည်းညီညွတ်ရေးတက်မတော်ဆိုပြီးတော့အသီးသီးဖွဲ့စည်းတည်ထောင်ထားတယ်လို့ပြောပါတယ်ဝါဒေတာရဲ့အခြေခံဥပဒေကိုလည်းရေးဆွဲပြဋ္ဌာန်းနိုင်ခဲ့ပြီဖြစ်ကြောင်းအဲ့ဒီထဲမှာတော့ရဲဌာနကာကွယ်ရေးစိုက်ပျိုးရေးတစ်တော်လူဝင်မှုကြီးကြပ်ရေးနယ်စပ်ရေးရာစီပင်နိုင်ငံတကာဆက်ဆံရေးစတဲ့ဌာနတွေအပါအဝင်ဌာနဆိုင်ရာ20ကျော်နဲ့ဝါဒေတာကိုအုပ်ချုပ်နေတာဖြစ်တယ်လို့ဆိုကြပါတယ်UWSP ရဲ့လက်ရှိရထားတဲ့အခြေအနေတွေဟာဘယ်တိုင်းသားဘယ်မျိုးနွယ်စုကမှမရသေးတဲ့အနေထားအခြေအနေတွေပဲဖြစ်ပါတယ်ဒီအနေထားတွေကိုအားလုံးကအားကျနေကြပါတယ်ကိုဒေတာအသီးသီးကိုဒီလိုမျိုးအနေထားတွေဖြစ်စေချင်တယ်လို့လည်းပြောကြပါတယ်ဒီဖက်ရောက်လာဆိုရင်ပို့ပြီးတော့လူရောလူလာတာပေါ့နော်ဆိုပြောရမယ်ဆိုစိတ်ထဲမှာရောပို့ပြီးတော့ပျော်တယ်တခြားကျွန်တော်တို့လာရှူနဲ့တိတ်မတူပေါ့ဒီမှာရန်ကတိတ်မဖြစ်ဘူးရေချင်ချင်နဲ့ပဲတော့တယောက်ပေါ့တယောက်နားလဲတော့ဒီဘက်နေကြတကယ်ပြောစားကောင်းတယ်လာရှူမှာရောဒီမျိုးဖြစ်စေချင်တယောက်တယောက်ဘောကောင်ကနားလဲမှုနဲ့နားလဲတဲတောက်နားလဲပြီးတော့နေတဲ့အောင်နေဖြစ်စုကိုကောင်းတယ်မဟုတ်လားလာရှူကဒီလောက်မတူတဲ့အတိုင်းမဲ့ဒီကြောင်မဲ့ဆင်ကျွန်တော်လာရှူဒီမျိုးဖြစ်နိုင်ဘူးကောင်းတာပေါ့နော် UWSP ရဲ့အုပ်ချုပ်မှုလူထုပေါ်ထားတဲ့စိတ်ထားတွေဝါဒေတာကပြည်သူတွေရဲ့စီလုံးမှုကြိုးပမ်းမှုတွေကိုသဘောကျတယ်လို့လဲအခမ်းအနားကိုတက်ရောက်လာတဲ့ကချင်တိုင်းရင်းသူတွေကအခုလိုပြောပါတယ်ကျွန်တော်ကညောင်ငါရှိရပြီးရက်မတော်ဆယ်လေးခရရကချင်တွေကနေဖို့နေရာတော့အခက်အခဲရှိနေတယ်လေကြောင်ထဲကိုပဲတူးတူးပြီးတော့ဝင်နေရတယ်အရင်အခက်အခဲဖြစ်နေတယ်ဒီဝါလူမျိုးတွေကလူမျိုးရေးမခွဲခြားဘူးရှိသမျှလူမျိုးတွေတိုင်းသားတွေအကုန်လုံးကိုဘလောက်ပဲဖြစ်ဖြစ်ပြန်ခေါ်တယ်လေဝါပီရလူတွေကမျိုးနွယ်စုအငယ်တွေအားလုံးကိုအတူတူပဲဆက်ဆံနေဒါကြောင့်ဒီနေ့သူတို့ရဲ့တော်လှန်ရေးအောင်မြင်ရတာဖြစ်တယ်လို့ပြောပြသွားကြတာပါနှစ်ပေါင်း30ကြာတိခတ်တိုက်ခိုက်မှုတွေမရှိပေမဲ့နိုင်ငံတော်အတိုင်းအမြန်ခံပုဂ္ဂိုလ်ကတော့ UWSP UWSA ကို NCA မှာလက်မှတ်ရေးထိုးဖို့အတွက်တိုက်တွန်းထားပါတယ်နိုင်ငံတော်အတိုင်းအမြန်ခံပုဂ္ဂိုလ်ကရေရှည်တည်တံ့တဲ့ငင်းချင်ရရှိဖို့အတွက်နဲ့တည်ငင်အေးချမ်းမှုကိုထိန်းသိမ်းနိုင်မဲ့ပဋိပက္ခတွေလျှော့ချရေးအငင်းပွားမှုတွေကိုဖြေရှင်းရေးလုပ်ငန်းစဉ်တွေတိုင်းသာအခွင့်ရေးတန်းတူရေးညီညွတ်ရေးတို့အတွက်နိုင်ငံရေးဆွေးနွေးပွဲတွေမှာ NCA ထိုးပြီးမှသာဆက်လက်ဆောင်ရွက်နိုင်မှာဖြစ်တာကြောင့် NCA လက်မှတ်ရေးထိုးဖို့အတွက် UWSP UWSA ကိုဧပြီလ18ရက်နေ့ကတဝန်လွှာပေးဖို့ပြီးတော့တိုက်တွန်းထားပါတယ်ငင်းငင်းရေးလုပ်ငန်းစဉ်မှာ UWSP အနေနဲ့ကတော့ပြည်내အဆင့်ပြည်ထောင်စုအဆင့်အသီးသီးလက်မှတ်ရေးထိုးထားပြီးတော့နိုင်ငံတော်အဆင့်ထိုးဖို့နဲ့ဆွေးနွေးဖို့ပဲကြံတော့တယ်လို့ဆိုပါတယ်။ရှေ့နောက်မညီတာတော့ဒါကျွန်တော်တို့ရဲ့ပြည်ထနာမဟုတ်ဘူး။ဒါအစုရရဲ့ပြည်ထနာ။တို့ကရှေ့တက်တန်းအစုရနဲ့နောက်တက်တန်းအစုရနှစ်ခုပေါ်လာတယ်မလား။ဥဒိန်ဆိုင်နဲ့ဒီတောင်ဆန်းစုကြည်တို့ဒီရှေ့နောက်မညီဘူး။ဆိုတော့ကျွန်တော်တို့ဝအဖွဲ့နဲ့ညင်ချမ်းရေးလမ်းစဉ်ကိုပေါ်ဆောင်တာတော့သူကNCA နဲ့မဆိုင်ဘူး။ဘာကြောင့်လဲမဆိုင်လို့ရှိရင်သူကအစုရဝမာဂတိတည်ခဲ့တယ်။ခမားတို့ဟာအစုရတတ်မှတ်ထားတဲ့ညင်ချမ်းရေးလမ်းစဉ်၃ဆင့်စာချုပ်ချုပ်ရမယ်။တိအချက်တော့ဟောတိအဆင့်တော့ပထမအဆင့်တော့ပြီးနေအစုရနဲ့ထိုးရမယ်။တို့အတုံးစင်ပေါ့ဟိုကျွန်တော်တဲဆင်မပြောတော့ဘူးကျွန်တော်တော့နှစ်ဆင့်ထိုးလာပြီနောက်ဆုံးတဲဆင်ပေါ့နိုင်ငံတော်အဆင့်ပေါ့တို့ကနောက်ဆုံးအဆင့်ကနိုင်ငံတော်အဆင့်အဲ့ဟာထိုးဖို့ပဲလူတယ်ဒါပေမဲ့တို့ကဆက်မဆွေးနွေးဘူးဘာတိုင်းသားတွေရဲ့နိုင်ငံရေးညီမချက်ကတော့တခြားတိုင်းသားတွေဤသူကိုပိုင်ပြဋ္ဌာန်းခွင့်ကိုကျမကိုဖန်တီးခွင့်ဒန်းတူညီမျှမှုရရှိရေးကိုပိုင်အုပ်ချုပ်ခွင့်ရပြီးနယ်ဝါပြီးနယ်ရရှိရေးကသာညီမချက်ပန်းနိုင်ဖြစ်တယ်လို့ပြောပါတယ်ကိုကိုကိုကာကွယ်ရင်ငြိမ်းချမ်းရေးဒီမိုကရေစီအလံကိုလွင့်ထူပြီးလက်ရှိအခြေအနေတွေကိုဆက်လက်ဆောင်ထိန်သွားမှာဖြစ်တယ်လို့ဥပောက်ယူချန်းကနှစ်30ပြည့်ခန္ဓာကမင်းကွန်းတဲမှာပြောဆိုခဲ့တာပါနိုင်ငံတော်အစိုးရကဝါအထူးဒေသလို့ပေးထားပေမဲ့ UWSP UWSA ကတော့ဝါပြည်နယ်ဆိုတဲ့အသုံးနှုန်းကိုအစဉ်တစိုက်သုံးနှုန်းလာတာကိုတွေ့ရပါတယ်ငင်းချင်းရေးတိဆောက်မှုနှစ်30ပြည့်ပွဲတောက်လျှောက်မှာတော့တိဆောက်စဲဝါပြည်နယ်ဆိုပြီးတော့သုံးနှုန်းထားပါတယ်ဝါကိုပိုင်အုပ်ချုပ်ခွင့်ရပြီနဲ့အဖြစ်သတ်မှတ်ပေးဖို့တောင်းဆိုမှုပေါ်တခြားတိုင်းသားတွေရဲ့သဘောထားတွေကိုဆက်ပြီးကြည့်ကြရအောင်ပါခုလာရသမိုင်းကြောင်းအရာတရှိခဲ့မှုအပေါ်မှာမှီတည်ပြီးတော့
မူလအခွင့်အရေးကိုသူတို့ဟိုအခြေခံပြီးတော့ပြောတယ်လို့ကျွန်တော်အဲ့လိုနားလည်ပါတယ်အဲ့တော့ခုနှစ်ခါမှာဟိုကအမျိုးသားတွေကပြည်နယ်ကိုတောင်းတယ်လို့ဟိုပြောတဲ့ဟာနဲ့ပတ်သက်လို့ပေါ့တရားတယ်မတရားလို့ပြောဖို့ခက်တယ်ဒါအမှန်တရားကိုပြောတာပဲဖြစ်တယ်ပေါ့ဆိုတော့ကျွန်တော်တို့တိုင်းပြည်တစ်ခုအတွင်းမှာကျွန်တော်တို့လူလိုက်ရင်းနဲ့အတူဖြစ်ပေါ်လာတဲ့ပြဿနာကိုလည်းကျွန်တော်တို့ကင်တွေဖြေရှင်းပြီးအဖြေရှာဖို့ချိုးပွားတဲ့အခါမှာတော့အပန်တိုင်းကိုတော့ကျွန်တော်တို့နားထောင်သိနေကြည့်သိနေပေါ့နားလေအောင်လဲကျွန်တော်တို့လှုပ်ဖို့လိုတယ်အဲ့လိုတောင်းဆိုတာကတော့ဒါကတော့သူတို့အခွင့်အရေးလीเนาะကျွန်တော်ဘက်ကတော့ဘာမှဟောပါပေါ့ပြောစရာအထွေထွေတော့မရှိဘူးဒါပေမဲ့ဒီကိစ္စကတော့အလုံးနဲ့တက်ဆိုင်တယ်လို့ကျွန်တော်တို့ဘက်ကမြင်တယ်တစ်ချက်က2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့တက်ဆိုင်တယ်နောက်တစ်ချက်ကလည်းဒီပြည်ထောင်စုအစိုးရနဲ့တက်ဆိုင်တယ်တုံးချက်ကြတော့ကျွန်တော်တို့လူထုတရက်လုံးနဲ့လည်းတက်ဆိုင်တယ်လို့မြင်တယ်အထူးသဖြင့်တော့ဒီရှမ်းပြည်အတွင်းမှာရှိတဲ့ကျွန်တော်တို့တိုင်းသားပြည်သူလူထုနဲ့တက်ဆိုင်တယ်လို့မြင်တယ်ပြည်နယ်သတ်မှတ်မှုနာမည်တစ်ခုတည်းမှာကပဲနဲ့ဒီကိုယ်ပိုင်ဖျက်တောင်းခွင့်အခွင့်အရေးတွေပါပါဝင်လို့တာ哦ဒါတွေကလည်းကျွန်တော်နိုင်ငံရဲ့ဒီတိုင်းသားအခွင့်အရေးတွေကိုအမြဲတမ်းကျွန်တော်တို့ဟိုကြောင်ထိုးထားခြင်းခံရတဲ့အလေးထားတွေကနေစပြီးတော့တိုင်းသားတွေအကုန်လုံးကမိမိခွင့်ရမိမိတောင်းဆိုလာတဲ့နေရာကနေပြီးတော့ပေါက်ပွားလာတဲ့ကိစ္စတခုဖြစ်တယ်အဲ့တော့ဒီကိစ္စကိုကျွန်တော်တို့တိုင်းသားတွေအားလုံးတိုင်းသားတွေနဲ့ကျွန်တော်တို့ရတရထိုက်တဲ့အခွင့်အရေးတွေကိုဘယ်လိုခံစားခွင့်ရမလဲဆိုတော့ပုံဖော်နိုင်တဲ့ Federal ပြည်ထောင်စုတခုပေါ်လာမယ်ဆိုတော့ဒီပြဿနာတွေကပြင်နေပါပါကိုပိုင်အုပ်ချုပ်ခွင့်ရပြည်နယ်ဝပြည်နယ်တက်မှတ်ပေးဖို့အစိုးရကိုစက်တိုက်တောင်းဆိုခဲ့ပေမဲ့လည်းဒီနေ့အချိန်ထိမရရှိသေးပါဘူးဒါကလည်းသူတို့ရဲ့အဓိကရည်မှန်းချက်တစ်ရပ်ဖြစ်ပါတယ်ဒီမှန်ချက်ပန်းနိုင်ရအောင်ရာသပန်ကြိုးပမ်းသွားမယ်လို့လည်းယတိပြက်ပြောဆိုထားပါတယ် UWSP အနေနဲ့ဒီလိုပြောဆိုရတဲ့အဓိကအကြောင်းရင်းကတော့တိုင်းသားပြည်သူတွေအစိုးရအဆက်ဆက်ဆုံးရှုံးနေရတဲ့အခွင့်အရေးတွေဒဏ်ထူရေးတွေကြောင့်လို့နိုင်ငံရေးလေးလာသုံးသက်သူတွေကပြောပါတယ်မြန်မာအစိုးရအဆက်ဆက်အနေနဲ့လူမျိုးကြီးဝါဒကိုသာကင်ဆယ်ထားခြင်း1948ပင်လုံရဲ့အနှစ်သာရတွေကိုအကောင့်ထဲမဖော်ဘဲလန်ဒန်လွဲအောင်လှုပ်ဆောင်နေခြင်းတွေကြောင့်ဖြစ်တယ်လို့နိုင်ငံရေးလေးလာသုံးသက်သူတွေကထောက်ပြထားပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း80ကျော်ခန့်ကအစိုးရအဆက်ဆက်ကိုတိုင်းသားအလုံးကဒန်းလူညီများတဲ့အခွင့်အရေးနဲ့ကိုယ့်ကျမကိုဖန်တီးနိုင်တဲ့စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုစနစ်ကိုတောင်းဆိုခဲ့ကြပေမဲ့ငင်းဆန်ခဲ့တဲ့အတွက်ပြည်တွင်းစစ်မီးဟာကြီးထွားလာခဲ့ပါတယ်။ပြည်တွင်းစစ်မီးကိုရက်စဲကျင်တဲ့ဆိုရင်တော့ဝါဒေတာလိုမျိုးတိုင်းသားဒေတာအလုံးကိုအခွင့်အရေးပေးလိုက်မယ်ဆိုရင်ပြည်တွင်းစစ်မီးငြိမ်းသွားမှာဖြစ်ပြီးပြည်အောင်စုကြည်ဖွင့်ပြိုးတိုးတက်လာမယ်လို့တိုင်းသားခေါင်းဆောင်တွေကပြောကြပါတယ်။ဝါရဲ့လက်ရှိအခြေအနေကတိုင်းသားတွေတောင်းဆိုနေတဲ့ Federal ဆိုတဲ့အဆင့်ကိုကျော်ပြီး Confederate အဆင့်ပုံစံမျိုးကိုရရှိနေပြီဖြစ်တဲ့အတွက်တချို့တိုင်းသားတွေကအားကျနေကြတာဖြစ်ပါတယ်။ဒါကြောင့်ဝါဒေတာလိုမျိုးတိုက်ပွဲတွေမရှိဘဲဝါကိုပေးတဲ့အခွင့်အရေးမျိုးတွေပေးမယ်ဆိုရင်တခြားတိုင်းသားပြည်နယ်တွေကလည်းမလွဲမသွေဖွင့်ပြိုးတိုးတက်နိုင်တယ်လို့ယုံကြည်ကြကြောင်းပြောဆိုနေကြပါတယ်ရှင်။